မျိုးသားညီညွတ်ရေးအစိုးရရဲ့အမျိုးသမီးကလေးလူငယ်အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ပူးပေါင်းပြီးပြဋ္ဌာန်းထားတဲ့လက်နက်ကင်ပြိပခကာလအတွင်းကလေးများကိုကာကွယ်စောင့်ရှောက်ခြင်းမူဝါဒလမ်းညွှန်ချက်ထဲမှာအရွယ်မရောက်သေးတဲ့ကလေးတွေကိုစစ်မှုထမ်းစေခြင်းကနေကာကွယ်ပေးဖို့ဆိုတဲ့အကြောင်းအရာတစ်ခုပါဝင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီနဲ့တပ်မတော်လို့ခေါ်တဲ့တပ်ဖွဲ့တွေကကလေးစစ်သားကိုဟိုးရှေးအစဉ်စစ်တွေကခေါ်ယူအသုံးပြုတာရှိပါတယ်။ကလေးတွေရဲ့ဘဝကစာတင်ကျောင်းနဲ့ရောက်ရမယ်စားစစ်မြေပြင်မှာတနက်ကင်ပြီးတော့တိုက်ပွဲဝင်ရတဲ့ဘဝဆိုးတွေကြုံတွေ့ခဲ့ရပါတယ်။အခုဒီကာလအတွင်းမှာလည်းအသက်မပြည့်သေးတဲ့ကလေးတွေကိုစစ်သားဖြစ်ရည်ဝဲချက်ရှိရှိနဲ့အသုံးပြုရဲဆိုတဲ့သတင်းတွေရပါတယ်။ကျွန်တော်တို့ဒီမိုကရေစီလူခွေင်းနဲ့ဖက်ဒရယ်ရေးတွေတိုက်ပွဲဝင်နေကြတဲ့ပြည်သူကာကွယ်တပ်ဖွဲ့တွေအတွင်းမှာလည်းမိမိတပ်ဖွဲ့အတွင်းမှာရှိတဲ့တပ်ဖွဲ့ဝင်နိုင်ကအသက်18နှစ်မပြည့်သေးတဲ့ကလေးသူငယ်တွေမဖြစ်ဖို့အတွက်အထူးလိုက်နာဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့အသက်18နှစ်မပြည့်သေးတဲ့ကလေးတူကိုအမျိုးသားဖြစ်စေအမျိုးသမီးဖြစ်စေလက်နဲ့ကင်ခိုင်းသည်ဖြစ်စေမကင်ခိုင်းသည်ဖြစ်စေစစ်တပ်အတွင်းမှာစစ်မှုထမ်းစေခြင်းကစိုးဝတဲ့ကလေးအခွင့်အရေးချိုးဖောက်မှုဖြစ်ပါတယ်။ဒါကြောင့်မို့လို့အခုတင်ဆက်ထားတဲ့ကျွန်တော်တို့ရဲ့ကက်တွန်းတရုတ်ဖော်မှုအတွင်းမှာအသက်18နှစ်မပြည့်သေးတဲ့ကလေးတွေအတင်းကျပ်ဖြစ်ပါစေမိမိဆန္ဒလျောက်ဖြစ်ပါစေကျွန်တော်တို့ရဲ့စစ်တပ်ထဲမှာကျွန်တော်တို့ရဲ့ကာကွယ်တပ်ဖွဲ့တွေမှာမဝင်လာဖို့အတွက်အထုတတိထားဘာတွေလှုပ်ဆောင်ရမလဲ။ကလေးတွေရဲ့အသက်အကိုစမ်းစစ်ပြီးတော့မဝင်တဲ့အသက်မပြည့်တဲ့ကလေးတွေစစ်တပ်ထဲမှာဝင်နိုင်အောင်ဘယ်လိုမျိုးလှုပ်ထုတ်လုပ်နည်းနဲ့လှုပ်ဆောင်ရမလဲ။ဒါအပြင်ဒီလိုမျိုးကလေးတွေရှိလာလို့ရှိရင်စစ်မှုထမ်းတဲ့နေရာကနေအမြန်ဆုံးဖယ်ရှားပြီးတော့မိဘနေရာရင်းစီသို့မဟုတ်လုံခြုံတဲ့နေရာစီခိတ္တပြန်လည်ပေးပို့ပြီးအသက်ပြည့်လာမှသူတို့ရဲ့ဆန္ဒအတိုင်းတက်ဒီလိုမျိုးတက်ဖွဲ့တွေဝင်ရောက်လာအောင်ဘယ်လိုလှုပ်ဆောင်ရမလဲဆိုတဲ့အချက်တွေဖော်ပြထားပါတယ်။ဒါအပြင်ကလေးစစ်သားအုံပြုမှုကကလေးအပေါ်မှာစိုးရတဲ့လူခွေချိုးဖောက်မှုဖြစ်တဲ့အတွက်ကြောင့်မလို့ဒါမျိုးကြုံတွေ့မယ်ဒါတွေကိုတွေ့ရှိလာရင်ရောဘလိုမျိုးတိုင်ကြားနိုင်မလဲဆိုတဲ့အချက်တွေကိုရှင်းရှင်းလင်းလင်းဖော်ပြထားပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေတာဝန်ရှိတဲ့သူတွေနဲ့မိမိရဲ့တပ်ထဲမှာအသက်မပြည့်သေးတဲ့ကလေးတွေကိုဝင်ရောက်လာဖို့မရှိဖို့အတွက်ချမှတ်ထားတဲ့စီမင်းစီကံလုတ်ထုံးလုံနေတဲ့အတိုင်းတည်တည်ချာချာစီစစ်ဖို့အတွက်တိုက်တွန်းလိုပါတယ်။ရောက်လာတဲ့ကလေးတွေရောက်နေတဲ့ဟာကိုတွေ့ရှိလို့ရှိရင်လည်းအလင်းမြန်ဆုံးစစ်တပ်ကနေဖယ်ရှားပြီးတော့လုံခြုံစိတ်ချတဲ့နေရာဒါမှမဟုတ်ရှိမိဘနေရာရင်းကိုပြန်ပို့ဖို့အတွက်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။ဒါအပြင်ကလေးတွေရဲ့ကျန်းမာရေးစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေကုစားပေးပြီးတော့သူတို့ရဲ့ဘဝပြန်ပြီးတော့ရက်ရွာအတွင်းမှာပြန်လည်ပေါင်းစည်းနိုင်ဖို့အစီအစဉ်တွေလူသားချင်းစာနာမှုအကူအညီတွေပံ့ပိုးပေးတဲ့အစီအစဉ်တွေလှုပ်ဆောင်ပေးဖို့အတွက်အထူးတိုက်တွန်းလိုပါတယ်ခင်ဗျာ။မင်္ဂလာပါဒီနေ့ပြပြမှာကတော့လက်နက်ကင်ပြည်ပကတွင်ကလေးတငယ်များကိုကာကွယ်စောင့်ရှောက်ခြင်းနဲ့ပတ်သက်ပြီးပြပြတော့မှာဖြစ်ပါတယ်။လက်နက်ကင်ပြည်ပကတွင်ကလေးတငယ်တွေပေါ်ကျူးလွန်နေရှိတဲ့အခွင့်အရေးချိုးဖောက်မှု6မျိုးကိုကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်အမှတ် 6.1 မှာပေါ်ပြထားပါတယ်။ဒါတွေကတော့နံပါတ်1ကလေးတွေကိုစစ်ပွဲတွင်တပ်ဖြတ်မှုတွေ။နံပါတ်2ရွေးမြောက်သေးတဲ့ကလေးတွေကိုစစ်မှုထမ်းစေခြင်း။နံပါတ်3ဆေးရုံတွေကျောင်းတွေကိုပြင်မှတ်ထားပြီးရွေးချယ်ရှိရှိတိုက်ခိုက်ခြင်း။နံပါတ်4ကလေးတငယ်တွေကိုလိမ်ပိုင်းဆိုင်ရာကျူးလွန်ခြင်း။နံပါတ်5ကလေးတွေကိုပြန်ပေးဆွဲခြင်း။နံပါတ်6လူသားချင်းစာနာမှုအကူအညီတွေကိုပိတ်ဆို့တားဆီးခြင်းတို့ဖြစ်ပါတယ်။မြို့သားညီညွတ်ရေးအစိုးရအနေနဲ့ကလေးတငယ်တွေကိုကာကွယ်ပေးဖို့2022ခုနှစ်မတ်လ15ရက်နေ့မှာလက်နက်ကင်ပြည်ပကတွင်ကကလေးတငယ်များကိုကာကွယ်စောင့်ရှောက်ခြင်းဆိုင်ရာလမ်းညွှန်ချက်တစ်ခုကိုထုတ်ပြန်ခဲ့ပါတယ်။ဒီလမ်းညွှန်ချက်အရယနေ့တစ်ခုကိုကာကွယ်ရေးဝန်ကြီးဌာနကဖွဲ့စည်းထားပါတယ်။ဒီယနေ့မှာလုပ်ငန်းစဉ်2မျိုးကိုချမှတ်ထားပါတယ်။ဒီလုပ်ငန်းစဉ်တွေကတော့စောင့်ကြည့်ရေးလုပ်ငန်းစဉ်ခေါ် Monitoring Mechanism နဲ့အစီရင်ခံတိုင်ကြားမှုလုပ်ငန်းစဉ်ခေါ် Reporting Mechanism တို့ဖြစ်ပါတယ်။စောင့်ကြည့်ရေးလုပ်ငန်းစဉ်တွေတာဝန်တွေကတော့
မိမိရဲ့တပ်ဖွဲ့တွေစစ်သားတွေစုဆောင်ရေးစခန်းတွေလေ့ကျင့်ရေးခွင့်တွေမှာအသက်မပြည့်သေးတဲ့ကလေးတွေကိုစစ်သားအဖြစ်အသုံးပြုရတယ်မရှိဘူးရဲ့။နောက်ပြီးကလေးတွေပေါ်အကြမ်းဖက်မှုတွေမကျူးလွန်မှုရဲ့။ဒါတွေကိုစောင့်ကြရပါမယ်။လူဝဲတလူရှောင်းတကင်စစ်ဆေးမှုတွေစုံလမ်းမှုတွေလှုပ်ဆောင်အောင်ပါမယ်။တစ်ဖက်မှာအမှုကိစ္စတွေတိုင်ကြားနိုင်တဲ့လုပ်ငန်းတွေလည်းမရှိမဖြစ်လိုအပ်ပါတယ်။တိုင်ကြားတဲ့အခါတပ်ဖွဲ့အတွင်းကလည်းတိုင်ကြားနိုင်တယ်လို့ပြည်သူတွေကလည်းတိုင်ကြားနိုင်တဲ့လုပ်ငန်းတွေမျိုးရှိရပါမယ်။ဟုတ်ပြီတကယ်လို့များကလေးတငယ်တွေပေါ်အကျဉ်းဖတ်မှုတခုခုတွေ့ရှိလာပြီးဒါမှမဟုတ်တိုင်ကြားလာပြီဆိုရင်နောက်တစ်ဆင့်လှုပ်ဆောင်အောင်ပါလို့ရှိပါတယ်။ဒီမှုကိုစနစ်တကျအမှတ်တမ်းတင်ရမယ်။နောက်လိုအပ်သလိုစုံစမ်းစစ်ဆေးမှုတွေခေါ်ယူမေးမြန်းမှုတွေလှုပ်ဆောင်အောင်ပါမယ်။ရရှိလာတဲ့အချက်လက်တွေပေါ်မှာမူတည်ပြီးတော့ဒီကိစ္စဟာအမှန်တကယ်ကျူးလွန်မှုမျိုးမျိုးကိုအတည်ပြုဆုံးဖြတ်ပေးရပါမယ်။တကယ်ကျူးလွန်မှုမျိုးတယ်ဆိုရင်တော့လှုပ်ဆောင်အောင်မှာနှစ်ပိုင်းရှိပါတယ်။တပိုင်းကတော့ကျူးလွန်ခံရတဲ့ကလေးတွေလိုအပ်တာတွေလှုပ်ဆောင်ပေးရမယ့်ပိုင်းဖြစ်တယ်။တကယ်လို့အသက်မပြည့်သေးတဲ့ကလေးတယောက်ကိုစစ်သားအဖြစ်စေခိုင်းနိုင်ဆိုရင်စစ်မှုထမ်းတဲ့တာဝန်ကနေချက်ချင်းဖယ်ရှားပေးပြီးတခြားလုံခြုံတဲ့နေရာကိုပြောင်းရွှေ့ပေးရမယ်။လိုအပ်တဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာကုသမှုတွေအားပေးနှစ်သိမ့်မှုတွေပံ့ပိုးပေးရမယ်။မိသားစုနဲ့ပြန်လည်တွေ့ဆုံနိုင်ဖို့ဒါမှမဟုတ်နေရာရင်းကိုပြန်လည်ပေါင်းစည်းနိုင်ဖို့အတွက်ချိတ်ဆက်ပေးရမယ်။လိုအပ်တဲ့ကူညီပံ့ပိုးမှုတွေကိုလည်းပေးရပါမယ်။နောက်ပိုင်းကတော့ကလေးပေါ်ကျူးလွန်ခဲ့တဲ့သူကိုတာဝန်ခံမှုတာဝန်ယူစေမှုရှိရမှာဖြစ်ပါတယ်။ကျူးလွန်ခဲ့တဲ့အခြေအနေပေါ်မူတည်ပြီးထိုက်တဲ့တာဝန်ခံစေမှုတွေရှိအောင်လှုပ်ဆောင်ဖို့အတွက်ရည်ကြည်ပါလေ။ဒီလိုလုပ်ငန်းစဉ်တွေကိုလှုပ်ဆောင်တဲ့အခါမှာအခြားသောဝန်ကြီးဌာနတွေနိုင်ငံတကာအဖွဲ့အစည်းတွေရွေးရအခြေပြုဖွဲ့စည်းတွေနဲ့ပူးပေါင်းဆောင်ရွက်မှုကလည်းမပြတ်မနေရည်ကြည်ပါလေ။မြန်မာလူငယ်နဲ့ကလေးတွေငယ်ရေးရာဝန်ကြီးဌာန၊ပညာရေးဝန်ကြီးဌာန၊ကျန်းမာရေးဝန်ကြီးဌာန၊လူသားချင်းစာနာမှုကူညီရေးဝန်ကြီးဌာနတို့ကလည်းလိုအပ်သလိုကူညီလှုပ်ဆောင်ပေးရမှာဖြစ်ပါတယ်။နေရရင်းမှာပြန်လည်ပေါင်းစည်းစေတာ၊ဒါမှမဟုတ်လုံခြုံတဲ့နေရာကိုလွှဲပြောင်းပေးရတာမျိုးတွေတော့ကတော့နိုင်ငံတကာအဖွဲ့အစည်းတွေရွေးရအခြေပြုအဖွဲ့အစည်းတွေနဲ့လည်းလက်တွဲလှုပ်ဆောင်မှာဖြစ်ပါတယ်။ဒီလိုကလေးတွေငယ်တွေကိုကာကွယ်ပေးနိုင်မှုအတွက်မူဝါဒတွေလုပ်ငန်းစဉ်တွေရှိမှသာစောင့်ကြည့်လှုပ်ဆောင်နိုင်မှာဖြစ်တယ်လို့ကျူတင်ကာကွယ်တားဆီးမှုတွေပြုလုပ်နိုင်မှာဖြစ်တယ်။ဒီနေရာမှာအသိဉာဏ်ပေးခြင်းလုပ်ငန်းစဉ်ကလည်းအင်မတန်ရည်ကြီးပါတယ်။ဒီလိုမူဝါဒတွေနဲ့စီတရားတွေကိုတပ်ဖွဲ့ဝင်တိုင်းနဲ့တာဝန်ရှိသူတိုင်းကသိရှိနားလည်လိုက်နာနိုင်မှုအတွက်အသိဉာဏ်ပေးလုပ်ငန်းစဉ်တွေကိုလည်းလှုပ်ဆောင်ပေးရမှာဖြစ်ပါတယ်။ဒီနေ့ကတော့ဒီလောက်ပါပဲ။လက်နက်ကိုင်ပြည်ပကတွင်ကလေးငယ်များကိုကာကွယ်စောင့်ရှောက်ခြင်းဆိုင်ရာလက်ညှိုးချက်မှာပါတဲ့လုပ်ငန်းစဉ်တွေတိုင်းကောင်းတဲ့ပေါ်လိုက်နာပြီးကလေးငယ်များကိုကာကွယ်တော့ကြပါစို့။